ချောက်အာရမဝေပိပဒမသိကြဘုံဒုက္ခဒီနာမြသာသာတိတာဝတိပြီအနာရိတတိအယံပြေသောဝိဉ္ဇဉ်ကြောင့်လည်းသတိသုံးမြူရမှုသောအခါမြတ်သောသောယံသူတို့ရွာကြောင့်လည်းသင်္ကန်းတစ်ဖယ်တဲ့တာဝတ်ကုန်၏ဒီနန်းချုပ်မြူကြကုန်မိဂုဏီနာတို့သည်မပန်းပြပဲအယံသွင်းကုန်၏ဒီသင်္ကန်းချုပ်သောယံသူအတန်တို့စဉ်းစားကုန်ယံသူဒီရဲ့ကြောင့်မိဂုဏီနာတို့သည်မပန်းပြပဲအယံသွင်းကုန်ဝင်ကုန်ပြီးတန်ကြီးဟုကဲ့ရဲ့ကုန်စဉ်းစားကုန်အတိပြပြောဆိုကြကုန်ယံသူမိဂုဏီနာတို့သည်မပန်းပြပဲအယံသွင်းကုန်ဝင်ကုန်ဤဟူဒီမန္တလဟုစီစဉ်မြင်းမြန်တော်မူနမတိမြတ်စွာဘုရားကိုတောက်ကြကုန်၏ဘုန်းတော်ကြီးတော်မြတ်စွာဘုရားသည်ကြည့်ရတော်မူ၏ရံတော်ဘဲကြောင့်ပုဂ္ဂိုလ်ဒီမှာတို့သည်မပန်ပြပဲအရန်တွင်းတို့ဝင်ကုန်ပြီသည်။ရံတော်ဤပုဂ္ဂိုလ်ဒီမှာတို့ကုနေတော်မူသည်မဒီမြေတိတော်တို့သည်အဒီမြေစီခြင်းမှာ၎င်းရံတော်ဤသို့ရင်ပုဂ္ဂိုလ်ဒီမှာတို့ကိုဤတိတ်သာဘုရားကိုပြကြစီကုန်သောကာကြီးအပြင်ပုဂ္ဂိုလ်ဒီမှာဒီမပန်ပြပဲအရန်အတွင်းတို့ဝင်ညာအံဘုဒ္ဓဂုဏီမအပါစိတ်အပါတိဤသို့ပြကြဇီဝံတော်ကိုမိန်တော်မူဤသို့ရင်မြတ်စွာဘုရားသည်ပုဂ္ဂိုလ်မတို့အားဤသိက္ခာပုဂ္ဂိုလ်ပြည့်မြတ်တော်မူဘုဒ္ဓင်္ဂနာယံသူသည်ထိုကြောင့်မှာဖြစ်သွားကုန်မိဂုဏီမတို့သည်အရှင်ကောင်းလို့ဖြစ်သွားကုန်ပြီးအယံအတွင်းတို့မသွားကုန်ဘုရားယံသူသည်ထိုကြောင့်တို့တရံပြန်လာကုန်ပြီးမိဂုဏီမတို့သည်အရှင်ကောင်းလို့ပြန်လာကုန်ပြီးတန်ကြ၏အယံတွင်းတို့ဝင်ပြီးလျင်ဘုရားယံသူအတံကိုချင်းသာ၏ဒီခုပြီးနောက်တခုတော့နေရာ၌နေကုန်၏တခုတော့နေရာ၌နေသောသိခုနီမတို့ကိုဘုရားသူကနှမတင်းတို့ဒီအဖက်ကြောင့်အညာကိုတိုက်ပြဲမလဲကုန်ပြီသနည်းနောက်ရေ300ရေလုံးမတည်သာကုန်ပြီသနည်းဟုဘုရားကြီးအပြည့်စုံအယံသွင်းသူမတန်ကြတဲ့မောင်ရဟုသိက္ခာတော်ကိုမြတ်စွာဘုရားပြညာတော်မူ၏ထို့ကြောင့်အပြည့်စုံတို့ဒီအယံသွင်းသူမလာကြပါကုန်ဟုတောက်ကြကုန်၏မြတ်စွာဘုရားဤကြောင့်ဟုတောက်ကြကုန်၏ရန်တော်တရားကြီးတော်ရန်ကိုပန်ကြ၏အယံတွင်းကိုဝင်ခြင်းကခွင့်ပြုတော်မူလို့မိန့်တော်မူ၏ရန်တော်ဤတို့ရင်သိက္ခာနိမတေဤသိက္ခာဗုဒ္ဓကိုပြကြရင်ကုန်တော်ခါဝေးအပြင်သိက္ခာနိမတိသင်္ကြာစီတော်ရန်ကိုမပန်ကြပဲအယံတွင်းကိုဝင်ညာအံဘုသိက္ခာနိမအပါစိအပါတိဤကိုပြကြရင်ကုန်တော်မိန့်တော်မူ၏ဒီလိုရင်းများစွာပြသည့်သိက္ခာနိမတို့ဟာဤသိက္ခာဗုဒ္ဓပညာတော်မူ၏ထိုခြင်းကယံတို့သည်ဘုရားကမဖေးသွားပြီနော်ဘုရားတို့ပင်တရံပြန်လာကြကုန်၏မိဂုဏီမတို့သည်အရှင်ကောင်းတို့ဖေးသွားကုန်၏မတန်ကြပဲအယံတို့သို့ဝင်ကုန်၏ယသာရတိတိညာယိသောယံကိုမတန်ကြပဲအယံတို့မုံရဟုဒီကားဘုကိုပြညာထားတော်မူ၏ဒီတော်လည်းငါတို့သည်တင်ကြသောယံကိုမတန်ကြပဲအယံတို့သို့ဝင်ကြလိမ့်မည်အတေနီငါတို့အပါစိတ်အပါတိမလို့ထိုမိဂုဏီမတို့အာဒီတော်မူတမ်းများကိုယ်ကိုယ်စားဖြစ်ကုန်၏မြတ်စွာဘုရားအာဤကြောင့်ဝေလျှောက်ကြကုန်ဘုရားမြတ်စွာဘုရားသည်ဤအကြောင်းအရာကြောင့်တရားစကားဟောတော်မူ၏ယံသူကိုမိန်တော်မူ၏ယံသူဤတို့တွင်ပုဂ္ဂိုလ်ဤမတို့ကိုဤသိက္ခာပုဒ်တော်ကိုပြကြစီကုန်သော51တောင်းငယ်1024အခင်ပုဂ္ဂိုလ်ဤမတို့တိလူရဲ့ယံရှိသောအယံတွန်းတို့မတန်ကြတဲ့ဝဉ္ဇအထိုပုဂ္ဂိုလ်ဤမအပါစိအပါတိဤတို့ပြကြစီကုန်သောမိန်တော်မူ၏ပြိမထမဒိဋ္ဌဘုအဖွဲအကျဉ်းဟူသည့်အကျဉ်းတို့တဘောရှိသောဘိက္ခုနီမဟူသည်ဉာဏ်၌မျက်ဒီသတ္တသံဖြင့်ယံဖြင့်ရောက်တော်မင်းသားဟူဘိက္ခုနီမဟူ၏အလိုရှိအားဤဟူသည်ကိုယ်တိုင်တော်လည်းသည်ဘုရားဒုက္ခမှုနှင့်ထိုဘိက္ခုနီမအားပြောပြကုန်၏ထိုယံတို့ကမုန်းလည်းပြောကြကုန်၏ယံရှိသောအယံတွင်မူသည့်အကျဉ်းအယံ၌ယံတို့သည်လက်ပင်ရင်း၌တော်လည်းနေကုန်၏ထိုယက်သည်မပန်ကြသောအယံတွင်သောဝဉ္ဇာအဟူသည်ယံကိုဖြစ်စေတာမဏိကိုဖြစ်စေအယံအဆောင်ကိုဖြစ်စေမတန်ကြပဲအယံရှိသောကြောင့်အယံအတကိုလွန်စေသောပိက္ခုနီမအားဒါစိတ်အဘာတိအယံမရှိသောကြောင့်ဥပဇာတုတဲ့သောပိက္ခုနီမအားဒါစိတ်အဘာတိယံရှိသောအယံတို့၌ယံရှိသောအယံတို့ဟုအမှတ်ရှိသည်ဖြစ်၍ပူဇာရှိသောယံကိုမတန်ကြပဲအယံတို့တို့ဝန်ဒါစိတ်အဘာတိယံရှိသောအယံတို့၌ယုံမရှိသည်ဖြစ်၍ပူဇာရှိသောယံကိုမတန်ကြပဲအယံတို့တို့ဝန်ဒုက္ခအာပါတိဤယံရှိသောယံတို့၌ယံမရှိဟုအမှတ်ရှိသည်ဖြစ်၍ပူဇာရှိသောယံကိုမတန်ကြပဲအယံတို့တို့ဝန်အာပမတိယံမရှိသောအယံ၌ယံရှိဟုအမှတ်ရှိရန်ဒုက္ခအာပါတိဤယံမရှိသောအယံ၌ယုံမရှိရန်ဒုက္ခအာပါတိဤယံမရှိသောအယံ၌ယံမရှိဟုအမှတ်ရှိရန်အာပမတိ
ဒီကြာရှိသောယံကိုတန်ကြာယူဝင်ယဟန်ရှင်ကြမရှိသောကြောင့်မတန်ကြတဲ့ဝင်ဒီဥဉ္ဇဉ်နဲ့တော့သိက္ခိမတ္တိခေါင်းဆောင်မှုကိုပြုပြီးဝင်သွားအံသိက္ခိမတ္တိရာမြညာအယတ်တွေတော့အံအယံဖြင့်ဖြတ်တန်းသွားရသောလံကြီးဒီအံအာရမတင်ငါပြသောသိက္ခိမတ္တိကလည်းအာရမတင်ဒီယံတို့ကြောင့်လည်းအာရမတင်ယူသောသိက္ခိမအဇာလည်းဝင်လို့ယူသောသိက္ခိမတ္တိကလည်းအာရမတင်ဘဒ္ဓမတ္တိကကိုပြု၏သာရမဝေမြေဒုတိယဒိဋ္ဌာကုန်ဘုံတော်ကြီးတော်မြတ်စွာဘုရားတည်ဝေဒာလီပြည်မှာဟောတော်ပြတ်တဆောင်ပေါ်တော်ကြောင့်ဤ၌ဒရင်လုံးနေတော်မူသောအခါအရှင်ဥပါလိဥပိ္ပဇေဆရာကြီးတော်အရှင်ကပိတ္တကတိမြင်းကြမ်းရင်ဤဘုရားရှင်ကလည်းသတ္တေဤသိက္ခိနီမာတုရင်တရင်ကြီးဖြစ်သောသိက္ခိနီမာတုကွယ်လွန်လေ၏သတ္တေဤသိက္ခိနီမာတုတို့သိက္ခိနီမာယူအလောင်းကိုယူဆောင်၏အရှင်ကပိတ္တကဤကျောင်းအမိနိုင်မိတူကိုရေဒီပြုလုပ်ပြီးနောက်သူစီဒီကိုတွားယူငိုကြကုန်ဘေကံအရှင်ကပိတကတိဒုံမူရနိစ္စတတ်ဖြင့်စီဒီကိုဖြစ်ရှိ၏ရေရှင်ကြရဲ့ဆန်ကျက်ထလိသတ္တိဒိဋ္ဌိမာရတိဤကပိတကတိငါရေအရှင်မာဤစီဒီကိုဖြစ်ရှိ၏ယခုပင်ဒုကပိတကကိုတတ်ကြစုတန်နေကြကုန်လေမူမာကြရကအရှင်ဥပါလိယဤကြောင့်ကိုလျှောက်၏အရှင်ဥပါလိတိအရှင်သတ္တိတကအာဤကြောင့်ကိုလျှောက်၏ဒုကအရှင်သတ္တိတကတိကြောင်းမတည်းဤကြောင့်ပုံပွဲနေရလေဒေနောသတ္တိယုတ္တကုဏီနာတိအရှင်သတ္တိတကဤကြောင့်ကိုသိတာကြာနေခြင်းအရှင်သတ္တိတကဤကြောင့်ကိုလျှောက်ခဲငူးစံရဲလို့ပြန်သွားပြီးပြီသတ္တိတကဒီတိုးလေးမူတင်နာကဖေသာကုန်ဒေနောအရှင်သတ္တိတကဒီတိုးကြီးလုံးတော်နဲ့အခြင်း၌ပင်ငါကိုပြု၍တရိတ်ကျင်ကောင်ဘူးပြီးတယ်ဝိတာလီပြီးတော့ဆန္ဒဝင်လေရာဇယုသေကုဏီမတို့တိအရှင်သတ္တိတကဆောင်းရံလက်လည်းနေဒီမူ၏ဒီသတ္တိတကဒီအသက်ရှင်နေသည့်အဘယ်ကူမာတို့၏တိုင်းမူချက်ကိုဖြစ်ရှိလူတန်ကြီးပြောစေခွန်၏သတ္တိသေကုဏီမတို့တိအရှင်ဥပါလိမထေရီနာတို့တိုင်းမင်းရဲ့ကိုပြည့်စုံလူစတတ်ဟုယာကုန်၏သောတေကုဏီမတ္တိအရှင်ဥပါရိမတ္တိပန်းဤဆုံးသောသတ္တတေတုအရုကိုဝီအနိအကျိုးတုတ်တင်းပေးရသည်ဤသံဃန်သူဥပါရိသည်အဘဲကြောင့်နာတို့တိုင်းမင်းရဲ့ကိုပြည့်စုံလူသည်ဟုဆေယီကုန်၏အလုံးစုံသောတေကုဏီမတ္တိအဘဲကြောင့်သာသည်တေကုဏီမတ္တိအရှင်ဥပါရိကိုဆေယီကုန်၏တည်းဟုတေရဂုံကြီးကြောက်ကြုံအပြည့်ပြပြောဆိုကြကုန်ယန္တုသတ္တယုသိဉ္စီမာတုတိဥပါလိကိုဆက်၏ကုန်ဟုသည်နန္ဒလဝိရှင်မင်းမြန်တော်မူနန္ဒတိမြတ်စွာဘုရားကိုကြောက်ကြကုန်ဘုံတော်ဒီတော်မြတ်စွာဘုရားတည်ကြည့်ရတော်မူယန္တုအဘိဓမ္မသတ္တယုသိဉ္စီမာတုတိဥပါလိကိုဆက်၏ကုန်ဟုသည်ယန္တုဤသတ္တယုသိဉ္စီမာတုဤနိဒအမှုသည်မကြည်ညိုသေးသောသူတို့အကြည့်ရခြင်းမှာ၎င်းယန္တုဤသို့ရင်းပိဉ္စီမာတုကိုဤသိသာဗုဒ္ဓကိုပြကြစီကုန်သော50129အကျဉ်းပိကုဏီမတိယံကိုဆေးမူလဲဆေးရညာအံသိကြောင်းမူလဲသိကြောင်းညာအံဒုပိကုဏီမပါတိအဘတိဤတို့ပြကြစီကုန်လောက်မိန်တော်မူဤဒုတိယဒိဋ္ဌာကိုအဝံအကျဉ်းဟူသည်အကျဉ်းတို့သဘောရှိသောမိကုဏီမဟူသည်ဤယနေ့ဤမြတ်ဒီသတ္တကံဖြင့်ယံအဖြစ်တို့ရောက်သောမိန်းမကိုပိကုဏီမဟူ၍အလိုရှိအိယံကိုဒီပြခြင်းဖြစ်တော်သူကိုဆေးရညာအံဟူသည်ဆေးရခြင်းအကြောင်းစေမူသည်ဖြင့်တော်လဲဆေအံဘုဇယခြင်းဆေမျိုးတွင်တမျိုးမျိုးဖြင့်တော်လဲဆေအံပါစိတ်အဘတိသိကြောင်းညာဟုသည်ဘုဂုပြပါစိတ်အဘတိယဟန်၌ယဟန်ဟုအမတ်ရှိသည်ဖြစ်၍ဆေမူလဲဆေအံသိကြောင်းမူလဲသိကြောင်းပါစိတ်အဘတိယဟန်၌ယုံမရှိသည်ဖြစ်၍ဆေမူလဲဆေအံသိကြောင်းမူလဲသိကြောင်းအံပါစိတ်အဘတိယဟန်၌ယံဘုအမတ်ရှိသည်ဖြစ်၍ဆေမူလဲဆေအံသိကြောင်းမူလဲသိကြောင်းအံပါစိတ်အဘတိယံဘုသူကိုဆက်၍မူလဲဆက်၍အံသိကြောင်းမူလဲသိကြောင်းအံဒုက္ခအဘတိယံဘုသူနဲ့ယံဟုအမတ်ရှိယံဒုက္ခအဘတိယံဘုသူနဲ့ယုံမရှိယံဒုက္ခအဘတိယံဘုသူနဲ့ယံဘုအမတ်ရှိယံဒုက္ခအဘတိအမျက်ကိုရှိရှိသောပိဋကဏီမပါဠိကိုရှိရှိသောပိဋကဏီမအဆုံးအမကိုရှိရှိသောပိဋကဏီမမူသောပိဋကဏီမအစလည်းဝလွန်ရှိသောပိဋကဏီမတို့ဟာလည်းအာဘမတင်ဒုတိယဒိဋ္ဌာကိုပြီးသောအာရမဝေဒုတိယဒိဋ္ဌာကိုဒုမတိသောမြတ်စွာဘုရားတိသဝတိတေအနာတပင်သတိယံဒီတော်ဇေဝံကြောင့်၌ဒိဋ္ဌိတို့မြာမူသောအခါ
ဇာနာဇာလီပုဂ္ဂိုလ်မူမှရေကြံဖြစ်တယ်ငုံကုံယံပွားရငုံကုံယံပွားဆန့်ကျင်တဲ့ဇာတ်ကိုဒေတာကြည့်ခြင်းဇာနာရေတန်ကအာဒီကလေးကိုလည်းပြတာဤဇာနာနာနာပုဂ္ဂိုလ်မူမှတူဒေပုဂ္ဂိုလ်မူမှအာကံကြည့်သည်ဒီကကံွယ်တန်ကြီးဤဒေသင်္ခါနတုံကနိန္ဒာပုဂ္ဂိုလ်မူမှဒီကြုံတခုတော်ပြုရဲ့ကိစ္စဖြင့်ရောင်ငယ်တို့တွားကဲဘိက္ခုနီတန်ဃာတိတောလနာနာဘိက္ခုနီမှာဖြစ်သွားပြီသန္နကာလီဘိက္ခုနီမှာအာဘကုမရှိခြင်းရှင်တို့ဤဒေါနာညာညာဘိက္ခုနီမှာဒီရောင်းနေ၌ထိုကြည့်ရဲ့ကိစ္စကိုပြုဆောင်စီပြီးတဲ့တန်သာဝတိတိတို့ပြန်လာ၏သန္နကာလီဘိက္ခုနီမှာဒီပြန်လာသောဒေါနာညာညာဘိက္ခုနီမှာအာဝိရိယဝေမခင်ပြီးဒီစိတ်ဤစိတ်အင်းလေးဒီတော့အိုရန်ကိုလည်းအနိမ့်လိုက်ဒီမှာသာခရီးဥပ္ပဒေကြီးဓမ္မပင်ကံကိုလည်းလမ်းမယူတောက်ရည်ရှင်လည်းမမှုညာတောက်ရည်ကိုလည်းမဆက်ကသံဃာနာမပိဂုဏီမှာဒီသံဃာကာလီပိဂုဏီမှာအခြင်းမှဒင်းဒီငါးလာမျိုးပါလေအဘက်ကောင်မြာဝမခင်ပါတည်းဒီစိတ်ကြီးဒီစိတ်အင်းကြီးဒီပေါ်အိုရန်ကိုမထားပါတည်းခရီးဥပ္ပဒေကြီးဓမ္မပင်ကံကိုလည်းလမ်းမယူပါတည်းနောက်ရည်ချင်းမင်းညာပါတည်းနောက်ရည်ကိုလည်းမဆက်သာပါတည်းဟုမူ၏အရှင်မကျွန်ုပ်မှာကိုယ်ဝယ်ရမယ်ဘုရားအကြောင်းကြီးရဲ့ရှိပါ၏ကြောက်၏အရှင်မဒီနည်းအဲ့ဒါကြောင့်ကိုယ်ဝယ်ရမယ်ဘုရားပါတည်းဟုမူ၏အရှင်မအကျွန်ုပ်ဤပုဂ္ဂိုလ်ဒီမှာတို့ကဒီသန္တကာလီဒီကိုယ်ဝယ်ရမယ်ရှိဒီသတုမုသန္တကာလီအဲ့တဲ့သံဃာကံဝေဒီပုဂ္ဂိုလ်ဒီမှာဒီဒုံတရားများမရှိပါဘူးဟုနှလုံးသွင်းအာဘကုံမရှိခြင်းကြောင့်ဉာဏ်ထိတ်ပါကုံဤဟုပြောခြင်းဘုရားနာနာပိဂုဏနာကဒေပိဂုဏိမတို့ဒီမိုင်မဲကုန်၏ဒေပိဂုဏိမတို့ဒီမလင်နာကုန်ဒေပိဂုဏိမတို့ဒီကံကလေးကံအပုကိုလည်းကံကံဤပြည့်စုံခြင်းကိုလည်းကံကံဤပြည့်စုံခြင်းကိုလည်းမတိရကုန်ဟုခိုင်းကိုကျန်းတန်စွာယူယူပြောခြင်း၏အလေးနေသောပိဂုဏိမတို့ဒီအဘဲကြောင့်အရှင်မထုံလနာနာဒီခိုင်းကိုကျန်းတန်စွာယူယူပြောခြင်းတည်းကိုကျဲ့ရကုန်ဆုံးကြကုန်အပုပြပြောခြင်းကြကုန်ရန်တို့ထုံလနာနာပိဂုဏိမတို့ဘိုင်းကိုပြန်နန်းစားကြီးရဲ့ပြောပြဦးဟူဒီနာရလားဟုဒီရင်းမင်းရတော်မူသာမတိမြတ်စွာဘုရားကိုကြောက်ကြကုန်ဘုံတော်ကြီးတော်မြတ်စွာဘုရားဒီတဲ့ရတော်မူဟန်လေအဘဲကြောင့်ဒုလနိုင်နာပိကုဏီမတိဘိုင်းကိုပြန်နန်းစားကြီးရဲ့ပြောပြပြီးသည်ရန်တို့ဤဒုလနန္ဒပိကုဏီမတိနေတော်အမှုသည်မတိလူတို့တော်သူတို့အာတိငုံစီခြင်းမှာလည်းကောင်းရန်တို့ဤတို့ယင်းပိကုဏီမတိကိုဤသိက္ခာဘုဒ္ဓဝေပြကြဒီကုန်တော်53,034အကျဉ်းပိဂုဏီမတိကျန်တန်စွာအကိုင်းကိုရိုးရိုးပြောဆိုညာအံဒုပိဂုဏီမအပါရိအပါတိရိုးရိုးပြပြရိုးရိုးလာဆုံးမိန်တော်မူသို့တတိယဒိဋ္ဌာဘုအဝံအကျဉ်းဝိဒိအကျဉ်းလိုတဘောရှိသောပိဂုဏီမဟူသည်ဤရနဲ့အင်ရတိသတုဒ္ဒကံဖြင့်ယံအဖြစ်တော်ရောက်သောမိန်မကိုပိဂုဏီမဟူအလိုတိအ၏ဉာဏ်ဉာဏ်ကူဒီအမြတ်ထွက်ခြင်းကိုဆိုလိုသည်ဂိုင်းမူသည်ပိဂုဏီမတဏ္ဍာကိုဆိုလို၏ရိုးရိုးညာဟူသည်ထိုဘိက္ခုနီမတို့သည်မိုက်ကုန်မလိန်နာကုန်ဒေဘိက္ခုနီမတို့သည်တန်ကုန်၎င်းကံအပြစ်ကို၎င်းကံဤပြည့်စုံခြင်းကို၎င်းကံဤပြည့်စုံခြင်းကိုမတူကြကုန်ဟုရိုးရိုးအပါစိတ်အပါတိဤနာသာသာဘိက္ခုနီမတို့ကိုတော်၎င်းတယောက်သောဘိက္ခုနီမကိုတော်၎င်းလူသားမင်းကိုတော်၎င်းရိုးရိုးအဒုက္ခအပါတိဤအမြတ်ကိုပြည့်စုံသောဘိက္ခုနီမပါဠိကိုပြည့်စုံသောဘိက္ခုနီမသုံးပါးဒီကိုရှိရှိသောပိကုဏီမှာရေသောပိကုဏီမှာအစားလည်းဝင်လွန်ရေသောပိကုဏီမှာတို့ရလဲအာဘမတဲ့တတ္တရာတိတ်္ခာဘုတ်ဤအာသာမဝေဒီသတုဒ္ဓတိတ်္ခာဘုတ်ဘုန်းတော်ကြီးသောမြတ်စွာဘုရားဒီတာဝတ်ကြည့်ပြီးအနာတရင်တတိအယံပြေသောဝိဝံကြောင့်၌တရင်တို့နေရာမဟုတ်သောအာဃာဘုန်းသာပြောသည့်ပိကုဏီမှာတို့ကိုပြန်ပြီးဆံကြည့်ဤပိကုဏီမှာတို့ဒီဆုံးစားခြင်းဒေဝီတန်မီတန်မီအခြားတရားကတို့အိမ်တို့ဘာပြီးနေအကျိုးကစာရည်အကျိုးကဆောင်းကိုယူသွားကုန်၏ဘုရားဘုရားရှင်အမောင်းတို့အကျဉ်းတို့ဒီဒိဋ္ဌိနိမတို့ကိုဆောင်းခြင်းရောင်ရဲစီပါ၏လာကုန်သောပင်တို့ကိုလည်းကြည့်မူရောင်ရဲစီအံ့ဟုအင်းကြီးချင်းတို့အပြည့်စုံ၏ဟိုအင်းကြီးချင်းတို့သည်ဘုရားတည်းအဘယ်သို့လဲအကျဉ်းတို့ကိုရောင်ရဲစီအံ့၏ဒီလိုမိတ္တသောဒိဋ္ဌိနိမတို့ဖြစ်ခြင်းလာတို့အင်းတို့လာပြီးလည်းအကျိုးကစာရည်အဖေဝါဆံဝိဒါကုံဤဟုပြောဆိုကုန်ဘုရားသူဘုံနာဒီအဘေကြောင့်ပြုခုနီမာတို့သည်ငါတို့အင်း၌စားပြီးဖြစ်လျက်အကြအင်း၌စားကြကုန်ပြီသည်ငါသည်လည်းအလိုရှိသောပြုခုခြင်းငါမဆွမ်းနိုင်ကြလောဟုကြဲ့ရဲ့ဤဆုံးကြဤအပြစ်ပြပြောဆိုဤမိဂုဏီမာတို့သည်ကြဲ့ရဲ့ဆုံးကြအပြစ်ပြပြောဆိုသောဘုံနာဤစကားကိုကြားကြဒီသာသည်အလိုလဲသောပြုခုနီမာတို့သည်အဘေကြောင့်မိဂုဏီမာတို့သည်ဆန်းစားခြင်းတော်ရီတမ်းဤဟု၏
အကြအိမ်နိုင်စားကုန်ပြီဇနီးဟုကြရက်ကုန်လူကြကုန်အပြစ်ပြပြောဆိုကြကုန်ဇန်လိုဘိက္ခုနီမတုတ်ဒီမှန်စားခြင်းတော်ပြီးတန်းမြေမြည်အကြအိမ်နိုင်စားကုန်ဤဦးဒီမင်္ဂလာဟုစီခြင်းမင်းနံမူဘုရားမာဒီမြတ်စွာဘုရားကိုဆောက်ကြကုန်ဘုရားမာဒီတော်မြတ်စွာဘုရားကိုကြည့်ရတော်မူဤဇန်လိုအဘဲကြောင့်ဘိက္ခုနီမတုတ်ဒီစံစားခြင်းတော်ပြီးတန်းမြေမြည်အကြအိမ်နိုင်စားကုန်ပြီဇနီးဇန်လိုဤဘိက္ခုနီမတုတ်ဤလိုသောအမှုသည်မဒီမြေတို့တော်သူတို့အကြည့်မျိုးစီချင်းငါရရန်ဇာနေဤလိုဖြင့်မိဂုဏီမတို့ကိုဤတိတ်္ဃဘုဒ္ဓကိုပြကြယူကုန်သော54,300ရှိအကျဉ်ဘိဂုဏီမသည်ပြိမိထားပြီးမှလည်းကောင်းဒောဘီတန်မူဟုဇာနေပြီးမှလည်းကောင်းခဲဝဲကိုဖြစ်စီဒောဘီကိုဖြစ်စီခဲမူနဲ့ခဲညာအန်စားမှုနဲ့စာညာအန်ဒောဘိဂုဏီမအပါတိအပါတိဤဒီလိုပြကြယူကုန်သောဟုမိန်တော်မူ၏လူသတုဒ္ဓမိဂါတို့အဖန်အကျိုးဒီအကျိုးကိုတဘာဖြစ်သောလက်ခင်နာဟူသည်ဤအရာ၌ဤမြတ်သည့်သတ္တုဒ္ဒကံဖြင့်ယံအပြည့်ကိုရောက်သောမိနာကိုဒုက္ခနိမဟူ၏အလိုရှိအပ်၏သုတေထာတိမူသည်ဘောဇဉ်၅ပါးတို့တွင်ကြပါပါသောဘောဇဉ်အပင်ထိချင်းသည်ဝိဘေထာတိမူသည်စားစေဒီချင်းရှာ၏ဘောဇဉ်ဒီချင်းရှာ၏ဒုက္ခနိမ၏နှစ်တောင်းတာဟတ္တပအဒွန်းနယတိသိစီဆောင်ဝိဘေချင်းဒီချင်းရှာ၏ခဲဝေမူသည်ဘောဇဉ်၅ပါးတို့ကို၎င်းယာဘုကို၎င်းယာနကာလိကတတ္တဟာကာလိကယာဝစီတာကို၎င်းသာယီအကျဉ်းဒီခဲပဲမီဘောဇဉ်မိသည်တမင်မရောမောမုံလုံးငါအမဲဟင်ရာဟုသောဒီဘောဇဉ်ငါပါတို့သည်ခဲမီစားမီဟုခံယွန်းဒုက္ကအဘတိဤလူတိုင်းတွင်ပါတိအဘတိဤသိစိတ်သာပြီးဒီ၌သိစိတ်သာပြီးဟုအမတ်ရှိသည်ဒီခဲပဲဘောဇဉ်ကိုခဲမူလေခဲအံစားမူလေစားအံဒါဒီအဘတိဤသိစိတ်သာပြီးဒီ၌ယုံမရှိသည်ဒီခဲပဲဘောဇဉ်ကိုခဲမူလေခဲအံစားမူလေစားအံပါလိအဘတိဤသိစိတ်သာပြီးဒီ၌မပင်ပြရသည်အမတ်ရှိသည်ဒီခဲပဲဘောဇဉ်ကိုခဲမူလေခဲအံစားမူလေစားအံပါလိအဘတိဤယန္တကာလိကတတ္တဟဒါလိကယာဝစီကတို့အာရအလုငါခံရန်ဒုက္ခအဘတိဤလူတိုင်းလူတိုင်းဒုက္ခအဘတိဤသိစိတ်သာပြီးဒီဘဝရိမတင်ပဲမတမြစ်ပဲယာဘုကိုတောက်အံဒီတို့သူဥစ္စာရှင်တို့တန်ကြာယူစားအံယာမဂါလိကတတ္တဟဂါလိကယာဝစီကတို့ကိုအကြောင်းရှိကြတော်စားအံအာဘမတင်ဝိသောဘိက္ခုနီမအစလည်းဥမြင်ပြီးတော့ဘိက္ခုနီမတို့အားလည်းအာဘမတင်သတုဒ္ဓတိတ်္သာဘုဟူ၏ကြောင့်အာရမဝဲငါပြေသမတိတ်္သာဘုဘုန်းတော်ဒီနာမြတ်စွာဘုရားတာဝတိပြီအနာတရင်တဖြစ်အယံဖြစ်သောဘုရင်ကြောင့်လည်းတင်းတုံနေရမှုသောအခါဘိက္ခုနီတရာဒီတာဝတိပြီခရီးသားဆုံးတကု၌ဆန်းအလုံးကလှည့်လည်ပြီးဖြစ်သောဒါယကာတုအိန္ဒုသင်္ကာပြုလျင်ဤသာတော်ဒီယာ၌ထိုင်နေဒါကတို့လူတို့ဒီတို့ဘိက္ခုနီမကိုဆန်းကြည့်ပြီးလျင်အရှင်မအခြားဘိက္ခုနီမတို့လည်းလာကြပါသည်ဟုပြောစီကုန်၏ဒါကတို့ဘိက္ခုနီမကအဘဲတို့လျင်အခြားဘိက္ခုနီမတို့သည်မလာကုန်ရန်အနုဟုယံကြည့်ဘိက္ခုနီမတို့ဖန်တို့ခြင်းကြပြီးရင်အပြင်းမတို့ဤမူသောအရာ၌ခိုးတို့ဒီဆိုးကုန်၏နွားလာပြီးလည်းကြံကန်၏ညွန်ညွန်ထူလာသောအရာလည်းဖြစ်၏ထိုရက်ကိုမတော်ရကုန်ရင်ဟုပြောစေ၏ဘိက္ခုနီမတရားပြီးလည်းဘုရားနှင့်လုံလိုက်ခြင်းဆန်းဆန်းလေးလည်းဖြစ်တော်ဘုရားကအိမ်တို့ခြင်းကြပြီးလျင်ခြင်းသာတော်နေရာ၌တိုင်းနေဒုရလူတို့ဒီဘိက္ခုနီမကိုဆန်းကြည့်ပြီးနောက်အပြင်မှာဘဲကြောင့်ဘိက္ခုနီမတို့ဒီမလာကုန်တန်ကြီးကိုမြည်ကြပြီးဒီအကြောင်းကိုလူတို့အပြောပြ၏လူဒီအဘဲကြောင့်ဘိက္ခုနီမဒီဒါယကာ၌ဝန်တူသူဖြစ်လူသည်ဇနီးဟုကဲ့ရဲ့ဂုံရှိကြကုန်အပြည့်ပြပြောဆိုကြကုန်၏ယံလိုဘိက္ခုနီမဒီဒါယကာ၌ဝန်တူဤဟုဒီမင်္ဂလဟုဒီပြင်းမြင်းမြန်းတော်မူနမတိမြတ်စွာဘုရားဟုဆောက်ကြကုန်၏လုံနာတိတော်မြတ်စွာဘုရားဒီကဲ့ရဲ့တော်မူ၏ယံလိုအဘဲကြောင့်ဘိက္ခုနီမဒီဒါယကာ၌ဝန်တူသူဇနီးယံလိုဤဘိက္ခုနီမပြည့်စုံသောအာမှုသည်မတိမြေတို့တော်သူတို့အကြည့်မျိုးစီခြင်းဟ၎င်းယံလိုဤသို့လင်းဘိက္ခုနီမတို့ကိုဤတိတ်္ဃဘုဒ္ဓကိုပြကြစီကုန်55,043အကျဉ်ဘိက္ခုနီမသည်အမှုဒါယကံ၌ဝန်တူသူဖြစ်ညာအံဘုဒ္ဓဘိက္ခုနီမအပါစိတ်အပါတိဤကိုပြကြစီကုန်လောမိန်တော်မူငါပြေသမတိတ်္ဃကိုအခွင့်အကျဉ်သူသည်အကျဉ်သို့တော်ရှိသောဘိက္ခုနီမဟုသည်ဤယာ၌မြတ်သည့်သတ္တကံဖြင့်ယံဖြစ်သောကြောင့်သောမိမာကိုဘိက္ခုနီနာဟု၏အလိုရှိအပ်၏အမျိုးဒါယကမည်သည့်မင်းပုံနာကုန်သည့်သူရှိရဟုဒါယကလူမျိုးရှိ၏သ
ဝန်ကိုယ်သိညာအဟုဒီအဘေဒီနိအကြပိကုဏီမာတို့ဒီမလာကုန်ရအနိဟုကြံ၍မိကုဏီမာတို့တန်းနဲ့ဒါယသာဤဂုံမဲ့ကိုပြောဆိုအံပါဠိအဘာတိဤဒါယသာ၌လည်းပိကုဏီမာတို့ဂုံမဲ့ကိုပြောဆိုအံပါဠိအဘာတိဤဒါယသာ၌ဝန်တို့ပြုမရှိဝဲထင်ရှားရှိသောအတိဂိုသာရင်ပြောကြအံအာဘမေတ္တဘုရားပိကုဏီမာဇလည်းဦးလွန်ကြတော့ပိကုဏီမာတို့အားလည်းအာဘမေတ္တဝိသမတိတ်္ခာဘုရားဤသောအာရမဝေသောသတ္တတိတ်္ခာဘုရုံနာတိတံမြတ်စွာဘုရားဒေတာဝိတိဖြင့်အနာရိယတိအယံဖြစ်သောဘုရင်ကြောင့်လည်းတရင်သုံးတရားမဟုတ်သောအခါညသာသောပိကုဏီမာတို့သည်ရွာကြောင့်၌ဝါမထာကုန်ပြီးနောက်သာဝတိတိတို့သွားကုန်ပြီးပိကုဏီမာတို့ကအရှင်မတို့သည်အဘေအယံ၌ဝါမထာကုန်သည်အဆုံးမှာဩဝါဒတိပြုဆောင်ပါ၏သောဟုဒေဝိကုဏီမာတို့အမိကုန်၏အရှင်မတို့တို့ရနိုင်ယဟန်မရှိပါအဘေမှာအဆုံးမှာပြုဆောင်ပါအနိဟုဒေဝိအလေးနေသောပိကုဏီမာတို့သည်အဘေကြောင့်ပိကုဏီမာတို့သည်ယဟန်မရှိသောကြောင့်၌ဝါကနေလုံးပြီးသည်နိဟုကြည့်ရကုန်၏သိကြကုန်၏အတိပြပြောဆိုကြကုန်၏ယဟန်တို့ပိကုဏီမာတို့သည်ယဟန်မရှိသောကြောင့်၌ဝါကကုန်၏ဟုသည်နန္ဒလဝိရှိရင်မင်းများတော်မူနန္ဒတိမြတ်စွာဘုရားကိုသောက်ကြကုန်ဘုန်းတော်ဒီတော်မြတ်စွာဘုရားကိုကြည့်ရတော်မူ၏ယံတော်ပဲကြောင့်ဘိက္ခုနီမတို့သည်ယံမရှိသောကြောင့်လည်းဝါကလူကုန်သည်ယင်းဤယံတို့ဤဘိက္ခုနီမတို့ပြုမှုသောအမှုသည်မကြည်ငိုသည်သောသူတို့အားဒီငြိမ်းခြင်းဟာ၎င်းယံတို့ဤတို့သည်ဘိက္ခုနီမတို့ကိုဤတေဃာဘုရားကိုပြရရှိကုန်သော50ကျောင်းထောင်းလူရကုန်အချင်းဘိက္ခုနီမတို့လူကနာခွဲအပ်သည်ယံမရှိသောကြောင့်၌ဝါကတိညာအံဒုပိကုဏီမအာပါစီအဘတိဤဒီလိုပြကြဒီလိုလုံးမင်းတော်မူဤသောသတ္တတိကာဘုအဖန်အခြင်းဟူသည်အခြင်းတို့သာဝရှိသောပိကုဏီနာဟူသည်ဒီယာ၌ဤယတိသတ္တကံဖြင့်ယံအဖြစ်တို့ရောက်သောမင်းမကိုပိကုဏီနာဟူအလိုရှိရ၏ယံမရှိသောကြောင့်ဟူသည်အဆုံးအမခိုင်းခြင်းငါ၎င်းဒီလိုမျိုးချင်းစားသောသံဝါဒအကျိုးမှာ၎င်းသွားရင်မသွားနိုင်ဝါကနိအံဟုနှလုံးသွင်းအိယာနိယာကိုခင်အံပေါ့ရေသုံးလိုတိတာအံဘရဝဟုတည်းလည်းအံဒုက္ခအဘဒိဟိအရုံတတိနာတသိုင်းမြတ်ပါစေအဘံတိဟိဒိဂုဏီမှာဝါကပြီးမာယံလိုသည်အရတဘဒုက္ခကကုန်၏လူတဲ့ကုန်အံပြီးယူပြည့်စုံကုန်အံတိတ်ပြီးကြောင်းကြောင်းဖြစ်နေတိုင်းကုန်အံအဘမတိဒိညာမျိုးကြောင့်လည်းအဘမတိလူတော်ဒိဂုဏီမအစလည်းဝလူစုတော်ဒိဂုဏီမတို့အာဘမတင်သတ္တဒိဂဘုတ်ဤသောအာရမဝေဝန္တတ္တမဒိဂဘုတ်မိဂောတိတံမြတ်စွာဘုရားဒေတာဝိတုပြီအနာတရိသတိဤအယံဖြစ်သောဒီတဝင်ကြောင့်၌တရင်တုံရောင်မှုသောအကံမြတ်စွာဘုရားဒိဂုဏီမတို့သည်ရွာကြောင့်၌ဝါမသတိနောတာဝတိဒီကိုကြွားကုန်၏ဒိဂုဏီမတို့ကဒုဒိဂုဏီမတို့အားအရှင်မတို့အဘေအယ၌ဝါမထကုန်သည်ယံတံငါကိုဖိကြထားပါသည်လို့မိသဖြင့်အရှင်မတို့အကျဉ်းတို့သည်ယံတံငါကိုဖိကြမထားပါကုန်ဟုပြောဆိုကုန်၏အလေးနေသောပိကုဏီမတို့သည်အဘေကြောင့်ပိကုဏီမတို့သည်ဝါမထပြုကုန်သည်ဖြစ်သောယံတံငါကိုဖိကြမထားကုန်ပြီသည်ဟုကြည့်ရကုန်၏ရှင်းကြကုန်၏အပြုပြောဆိုကြကုန်၏ယံတို့ပိကုဏီမတို့သည်ဝါမထသည်ဖြစ်သောယံတံငါကိုဖိကြမထားကုန်ဟုသည်မင်္ဂလာဟုသိရင်မင်းနဲ့တော်မူ၏။ဘုမတိမြတ်စွာဘုရားကိုကြောက်ကြကုန်၏။ဘုန်းတော်ကြီးကမြတ်စွာဘုရားကိုကြည့်ရတော်မူ၏။ယံတို့အဘဲကြောင့်ပိကုဏီမတို့သည်ဝါမထတိရှိသော။ယံတံငါကိုဖိကြမထားကုန်ပြီတည်း။ယံတို့ဤပိကုဏီမတို့ပြုမိသောအမှုသည်မကြည်ငိုသေးသောသူတို့အကြည်ငိုစေခြင်းဟာ၎င်း။ယံတို့ဤတို့တွင်ပိကုဏီမတို့ကိုဤတိတ်္တဘုရားကိုပြကြစေကုန်။50,051အကျဉ်းပိကုဏီမာတိဝါမဓာတိရှိသောနဘတံငါ၌ညီချင်းကြခြင်းယုံမခြင်းဤအကြောင်းတုံပါတို့ဖြင့်မသိကြညာအံဒေဝိကုဏီမာအပါတိအပါတိဤတို့ပြကြဒီကုံလောကိုမိန်တော်မူ၏ခွန်တဓမ္မတိကဘုအခွန်အတူဒီအတူမျိုးတော်ရှိသောမိကုဏီမာဝေဒီယာ၌ဤယတိသတ္တကံဖြင့်ယံအဖြစ်ကိုရောက်တော်မိန်တော်ကိုမိကုဏီမာဟုအလိုရှိ၏ဝါမဓာတိရှိတော်မူသည်ဥနာဝတ္တမပစ္စည်းနာဝလုံးလာပါလုံးနေပြီးတော့ငါဘက်တန်ခါနဲ့ညီညီကြခြင်းယုံမခြင်းဒီအကြောင်းကုန်ပါတော့ဖြင့်မဖိတ်တော့အဟုဝန်ကြကားမြ၌ပါဠိအာဘတိဤအမည်ရှိအံအဘောပိကုဏီမကိုရှာ၍မရအံအာဘမတိနာပြတော့ပိကုဏီမအားလည်းအာဘမတိ
မင်းရဲ့ငွေကြောင့်လည်းအာရမတဲ့ဘုရားပိကုဏ္ဏအစလည်းဘုလွန်ဒုတာပိကုဏ္ဏတို့အားလည်းအာရမတဲ့ဓာတမဒိဋ္ဌဘုဟု၏။ရောက်အာရမဝဲဖြစ်အတ္တမဒိဋ္ဌဘုဒုံကဒီနာမဆာပြားဒီတက်ကတိုင်းသဗ္ဗိလဝေဒီနိဒောတာယုံကြောင့်၌ဒီနုံဉာဏ်မှုတော်ကစတဲ့ကြီးညာငုတ်ဒီဘုဂုဏ္ဏမှာကြောင့်တို့သွားရင်ဓာတိပိကုဏ္ဏတို့ကိုဆုံးမကုန်ဘိကုဏ္ဏတို့သည်သတ္တိပုဂ္ဂိုလ်ဤမတို့ကိုအရှင်မတို့လာကုန်တော့အဆုံးမခံရအယတို့သွားကုန်အဟုပြောဆိုကုန်အရှင်မတို့အဆုံးမခံရတဲ့အကျဉ်းတို့သွားကြရခွန်ရည်တို့ရတဲ့အရှင်သတ္တိရန်တို့ကိုယ်တိုင်ဤရတို့ပါလင်လာရောက်၏အကျဉ်းတို့ကိုဆုံးမကြပါသည်ဟုသတ္တိပုဂ္ဂိုလ်ဤမတို့ကပြောဆိုကုန်၏အလုံးစုံသောပုဂ္ဂိုလ်ဤမတို့သည်အဘယ်ကြောင့်သတ္တိပုဂ္ဂိုလ်ဤမတို့သည်အဆုံးမခံရအယတို့မှသွားကုန်ပြီတည်းဟုကိုယ်ရဲ့ကောင်းကြီးစိတ်ကြကုန်အပြစ်ပြပြောဆိုကြကုန်ဒါနဲ့စတဲ့ကြီးပြုခွင့်ပါလို့ဒီအဆုံးမခံယူရအရက်တို့မသွားကုန်ဟူဒီမင်္ဂလောဟုဒီရင်လေးညံတော်မူဤမှန်ပါသည်မြတ်စွာဘုရားကိုရောက်ကြကုန်ဘုန်းတော်ဒီကမြတ်စွာဘုရားဒီကြည့်ရတော်မူဤလမ်းတော်ရဲ့ကြောင့်စတဲ့ကြီးပြုခွင့်ပါလို့ဒီအဆုံးမခံရအရက်တို့မသွားကုန်ပြီကြနည်းဒါနဲ့ဤစတဲ့ကြီးပြုခွင့်ပါတို့ပြုလို့တဲ့အမှုဒီမကြီးရိုးတို့တို့ကဒီလိုကြီးကငါလည်းကောင်းရန်တို့ဤတို့ရင်ပုဂ္ဂိုလ်ဤမတို့ကိုဤတိက္ခာပုဒ်တော်ကိုပြကြရေကုန်တော့98,650အကျဉ်းပုဂ္ဂိုလ်ဤမဒီအဆုံးအမခံလို့ခြင်းငါလည်းကောင်းဥပ္ပစာတော်တန်ဝါဒအကျဉ်းငါလည်းကောင်းမတော်ညာဟိုပုဂ္ဂိုလ်ဤမအာပါစိအာပါတိဤလိုပြကြရေကုန်တော့မိန့်တော်မူဖြစ်အတ္တမတိက္ခာပုဒ်အကုန်အကျဉ်းဟူသည်အကျဉ်းတို့တော်ရှိသောပုဂ္ဂိုလ်ဤမဟူသည်ဤရ၌ဒီမြတ်ဒီသတ္တုတ္တကံဖြင့်ယံအပြည့်စုံရောက်သောမိမကိုဒုက္ခဉ္မဟူ၍အလိုရှိအပ်၏အဆုံးမမူသည်ဂရုတံတရားဖြစ်သောသူသည်တံဃာတပေါ့ပေါ်ခြင်းမူသည်အတုတကတံပြုမူအတုတကပါတုလောက်ပြုမူအတုတကခြင်းဉာဏ်မျိုးတိုင်းမူသည်အဆုံးမခံခြင်းငါတော်လည်းကောင်းဥပိ္ပစသောတံဃာတအပြုမှာတော်ကောင်းမတော်တော်အံဝိဝိဋ္ဌကမျက်၌ပါစိအပါတိ၏အနိယရှိအံအဘောပိကုဏီမဝေရှာရေမယအံအာဘမတိညာပြသောပိကုဏီမအလည်းအာဘမတိဒီယံတို့ကြောင့်လည်းအာဘမတိဒီသောပိကုဏီမအစလည်းဝင်လွန်ကြသောပိကုဏီမတို့အလည်းအာဘမတိအတ္တမတိကဘုကြီး၏သောအာရမဝေကိုလောမတိကဘုဒိသောဒီသောမြတ်စွာဘုရားဒီသာဝတိအနာတရင်တတိအယံဖြစ်သောဝင်ကြောင့်လည်းတရင်သုံးလျောမှုသောအကားပိကုဏီမတို့သည်ဥပုံဤကိုလည်းမမီးကုန်အဆုံးမကိုလည်းမတောင်းကုန်ယံတို့ဒီအဘကြောင့်ပိကုဏီမတို့သည်ဥက္ကုဏီကိုလည်းမမီးကုန်ဘူးသည်။အဆုံးမကိုလည်းမတောင်းကုန်ဘူးသည်ဟုသိရကုန်ဤသင်္ချာကုန်အပြစ်ပြပြောဆိုကြကုန်။ယံတို့ပိကုဏီမတို့သည်ဥက္ကုဏီအတိုင်းကိုလည်းမမီးကုန်အဆုံးမကိုလည်းမတောင်းကုန်ဒီဒီမန္တလဟုစီရင်မင်းမြန်တော်မူ၏။မြတ်မာဒီမြတ်စွာဘုရားကိုစိုက်ကြကုန်၏။ဘုန်းတော်ဒီတော်မြတ်စွာဘုရားသည်သိရတော်မူ၏။ယံသောဘေကြောင့်ပိကုဏီမာတို့သည်ဥပ္ပုံကိုလည်းမမိကုန်ပြီသနီအသိမကိုလည်းမတောင်းကုန်ပြီသနီယံသောဤပိကုဏီမာတို့ဥပ္ပိသောအမှုသည်မကြီးမြတ်တော်သူတို့အပြည့်စုံခြင်းငါ၎င်းယံသောဤသို့လည်းပိကုဏီမာတို့ကိုဤသိက္ခာပုဒ်တော်ကိုပြကြရည်ကုန်တော်59,950လာဘဲဒဲချင်းပိကုဏီမာသည်ယံသံဃာကဥပ္ပုံဤလူချင်းကို၎င်းအသိမခံရသုဒ္ဓတောင်းမှန်ခြင်းကို၎င်းဒီတရားနှစ်ပါးတို့ကိုတောက်တာရမည်ဘုရားဝဲတဲ့ခြင်းကိုလူသိသောပိကုဏီမအာပါစိတ်အပါတိဒီလိုပြရရည်ကုန်လဟုမိတော်မူ၏ဓမ္မတိတ်္ကာဘုအခွင့်ရဝဲတဲ့ခြင်းဟူသည်ဥပုံဤတိုင်းဒီဥပုံဤသည်သာတုတ်တာတိဥပုံမာနဝဲသည်လာတိတာခွဲဥပုံဟူ၏ဥပုံနှစ်ပါးရှိကုန်၏အဆုံးမမည်သည်ကရုဏာတရားရှိပါတို့သည်ဥပုံဤကိုလည်းမမိတော့အဆုံးမကိုလည်းမတောင်းတော့အံဝေဝင်ကြကားမြန်နေပါစေအဘတိဤအနိယရှိအံအဘောတိတ်ကြီးနိမကိုဆရာရေးမရအာဘမရင်နာပြတော်ပိကုဏီမအလည်းအာဘမရင်ဒီညံတို့ကြောင့်လည်းအာဘမရင်ဒီတော်ပိကုဏီမအစလည်းလွန်ကြသောပိကုဏီမတို့ကလည်းအာဘမရင်ရောမသိက္ခာဘုတ်ဤဤသောအာရမဝဲတဇေတ္တဓမ္မသိက္ခာဘုတ်ဘုရားကြီးတော်မြတ်စွာဘုရားဒီတာဝတိဒီအနာတဝိတ္တိအယံဖြစ်သောဒီကြောင့်လည်းဒီလုံးလုံးမှုတော်အကားမိဂုဏီမတယောက်ဒီပေါ့ခမဏရာပေါင်းရန်၌ပေါ့တော်အိုင်အမအာဟုကိုရောက်ရနဲ့အသူတယောက်ချင်းညင်ပေါက်ခွဲသည်ဘုရားတယောက်ကြသည်ဒီဂုဏီမကိုပြည့်စုံစွာခြင်းကလုံလာသည်
ထိုဘိက္ခုနီမာသည်ဖောက်ပြန်သောအတန်ကိုပြုသည်ဖြင့်ဘိက္ခုနီမာတို့သည်ပြည်လာကြကုန်ပြီအရှင်မယင်းဤအဘယ်ကြောင့်ဖောက်ပြန်သောအတန်ကိုပြုလိုက်သည်ဟုထိုဘိက္ခုနီမာကိုမိကုန်၏ဒီကားထိုဘိက္ခုနီမာသည်အဖျားဘိက္ခုနီမာတို့ဟာဤကြောင့်ကိုပြောကြ၏အလိုလိုသောဘိက္ခုနီမာတို့သည်အဲ့ကြောင့်ဘိက္ခုနီမာသည်အောက်ထက်မှနှစ်ပြားပေါင်ကြံ၌ပေါက်သောအိုင်းအမအဟုကိုရောက်ရနေအတူတယောက်ချင်းချင်းပေါက်ခွဲစီသည်တည်းနည်းဟုအဲ့ရဲ့ကုန်ဤဆုံးကြကုန်အပြစ်ပြပြောဆိုကြကုန်ညာသောဘိက္ခုနီမာသည်အောက်ထက်မှနှစ်ပြားပေါင်ကြံ၌ပေါက်သောအိုင်းအမအဟုကိုရောက်ရနေအတူတယောက်ချင်းချင်းပေါက်ခွဲစီဤဟုသည်စမန္တလောဟုရှိခြင်းမင်းညာတော်မူ၏မမတိမြတ်စွာဘုရားဝေကြောက်ကြကုန်၏ဘုန်းတော်ဒီတော်မြတ်စွာဘုရားဒီကျဲ့ရတော်မူ၏ဉာဏ်တော်ပဲကြောင့်ဘိက္ခုနီမသည်အောက်ခမနှစ်ပြားပေါင်ကြံ၌ပေါက်တော့အိုင်းအမာဘုရားရောက်ကြနေအတူတယောက်ချင်းချင်းပေါက်ခွဲစီသည်တည်းဉာဏ်တော်ဤဘိက္ခုနီမပြုလို့သောအမှုသည်မကြီးမြတ်သောသူအပြည့်ရခြင်းငါ၎င်းဉာဏ်တော်ဤတို့လင်းဘိက္ခုနီမတို့ကိုဤတိကဗုဒ္ဓကိုပြကြစီရုံတော်ရောက်စေတောင်း63အကျဉ်းဘိက္ခုနီမသည်သောခမန္တရာပေါင်းကြ၌ပေါ်သောအိုင်အမအာဟုကိုတော်လောင်းယေစုနာဟုတော်လောင်းနာနာဟုဖြစ်စီခိုင်းကိုဖြစ်စီမပန်ကြပဲရောက်ကြနေအတူအယောက်ချင်းညခွဲမှုလဲခွဲစီအံထောက်မှုလဲပေါက်စီအံခံရင်မှုလဲဖြစ်စီအံရင်းမှုလဲလင်းစီအံပြတ်မှုလဲဖြီးစီအံပြစီတာဒီကိုဖြီးမှုလဲဖြီးစီအံဘုဒ္ဓဂုဏီမှာအပါလိအပါတိဤလူဝေပြကြနေလုံးလောမိတ်တော်မူသဇေတ္တမတိကဘုအဖွံအကျူဒီအကျဉ်းတို့တဘာရှိသောဒိဋ္ဌိနိမဟူဒီယနေ့ညတိသတ္တသံမြေညာဖြစ်သောရောက်သောမိမ္မာဝဒိဋ္ဌိနိမဟူအလိုရှိအဤအောက်ခမဏဗျာပေါင်းကြမည်သည်ဆေအောပစီဒူအတဖြစ်သောအယတ်ဒီပေါက်သောဟူဒီထိုယနေ့ဖြစ်ပေါ်လာသောအနာဒီအိုင်အမာမီဒီဒေဇုံတခုသောအိုင်အမာဒီဒေဇုနာမီဒီဒေဇုံတခုသောအနာဒီမပန်ကြပဲဟူဒီမမီးများမူ၍ရံငါမီသည်ဘိက္ခုနီတန်လာကိုဆွေးလို့ဤတိုင်းမီးကြီးများစွာမြတ်ပါသုံးပါတော်ဘိက္ခုနီမတို့ကိုဆွေးလို့ဤယောက်ျားမီးကြီးဘလူယောက်ျားမဟုတ်ပြိတာယောက်ျားမဟုတ်ဒိဋ္ဌံယောက်ျားမဟုတ်ဤကြလိမ့်မှာယင်းပြည့်စည်ခြင်းကစွန့်နိုင်တဲ့လူယောက်ျားသည်အတူဒီတကောင်းဒီအယောက်ချင်းချင်းဟူဒီယောက်ျားဒီကောင်ဘိက္ခုနီမဒီ၎င်းဒီခွဲပါလောဟုသိခိုင်းအံဒုက္ခအဘဒိဤခဲ့ဒီဤသောပါရိအဘဒိဤသောကလောရှိခိုင်းအံဒုက္ခအာရတိ။သောတိရှိသောပါရိအာရတိ။ခိုင်းရှိလောရှိခိုင်းအံဒုက္ခအာရတိ။ခိုင်းရှိရှိသောပါရိအာရတိ။ရှင်းသိမာလောရှိခိုင်းအံဒုက္ခအာရတိ။ရှင်းသိဉာဏ်ရှိသောပါရိအာရတိ။ပြတ်ရှိပါလောရှိခိုင်းအံဒုက္ခအာရတိ။ပြတ်ရှိရှိသောပါရိအာရတိ။ပြတ်ရှိသည်ကိုပြီးပါလောရှိခိုင်းအံဒုက္ခအာရတိ။ယသိတာဒီဝစီရှိသောပါရိအာရတိဤပန်ကြဤခွဲမှုလဲခွဲစီအံထောက်မှုလဲထောက်စီအံဖန်ရင်မှုလဲစီစီအံသိမှုလဲလေးကြံစီအံကြံမှုလဲစီစီအံယသိတာဒီခိုးမှုလဲစီစီအံဒီကြံလီမာသူအဘောသူတယောက်တော်လဲစီအံအာရမတင်ယူရဘိက္ခုနီမအစလည်းလူကြီးသောဘိက္ခုနီမတို့ရလဲအာရမတင်ဗဒ္ဓနာတိတ်္တာကိုပြီးဤသတ္တအာရမဝဲပြီးဤ